မကွေးမြို့ပေါ်စီပင်နဲ့ MPD ရုံးကို PDF ကတိုက်ခိုက်ပြီးရေဦးမြို့မှာမြို့မရဲစခန်းနဲ့အုတ်ချုပ်ရေးမှုရုံးကို PDF ကဝင်တိုက်ခဲ့ပါတယ်တောင်သားမှာစစ်တပ်တက်ဆွဲတဲ့နေရာကို PDF ကဝင်ပစ်လို့စစ်သား၄ဦးသေဆုံးခဲ့ကြောင်းသတင်းရရှိပါတယ်စကိုင်းတိုင်းရေဦးမြို့မရဲစခန်းနဲ့အောင်ချမ်းသာအုတ်ချုပ်ရေးမှုရုံးကိုဘုံတနတ်တို့နဲ့ပြစ်ခတ်တိုက်ခိုက်ခဲ့ကြောင်းဒီကနေ့ဒီဇင်ဘာ23ရက်မွန်းတဲ့ချိန်ရေဦးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကသတင်းထုတ်ပြန်ထားပါတယ်အဆိုပါတိုက်ခိုက်မှုကိုမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကပဖနဲ့ PDF များပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ရဲစခန်းနဲ့အုတ်ချုပ်ရေးမှူးရုံးတို့ကိုတွားရောက်တိုက်ခိုက်ခဲ့ကြောင်းပြည်သူရဲဘော်များထိခိုက်မှုမရှိဘဲလုံခြုံတဲ့နေရာကိုပြန်လည်ရောက်ရှိနေပြီလို့ရေဦးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကဖော်ပြထားပါတယ်ရဲဦးမျိုးမှစခန်းဘုံ6လုံးနဲ့တိုက်ခိုက်ပါတယ်ရဲတွေရမ်းပစ်လို့ဆယ်နှစ်ရွယ်မိန်းကလေးငယ်တဦးဘိုက်ကြီးထိမှန်တေဆုံးတယ်လို့ရဲဦးမြေပြင်ကင်းထောက်တူကသတင်းပေးပို့ပါတယ်ထို့ပြင်မြို့ပေါ်ပျောက်ကြားတိုက်စစ်စတင်နေပြီဖြစ်သောကြောင့်မြို့အဝင်အထွက် CCTV များဖြုတ်ထားပေးဖို့နဲ့ City Hunter ရဲဦးပကဖကတောင်းဆိုထားပါတယ်လက်ရှိရေဦးမျိုးပေါ်မှာစစ်တပ်နဲ့ရဲကပိတ်ဆို့ပြီးစစ်ဆေးနေကြောင်းပြည်သူများကိုလည်းမယိုင်းကြမ်းတမ်းစွာဆဲဆူအော်ရိပ်ရိုက်နှက်မှုများရှိနေကြောင်းသိရပါတယ်။ရေဦးမျိုးနယ်အဝင်ဝတောကျောင်းမှာအိမ်သုံးလုံးဖျက်ဆီးထားပြီးဆိုင်ကယ်များနဲ့ဆိုလာပြားများကိုမီးပုံရှို့နေကြောင်းလည်းသိရှိရပါတယ်။အလားတူမန္တလေးတိုင်းတောင်သာမြို့မှာဒီဇင်ဘာ12ရက်မွန်းလွဲ3နာရီအချိန်မှာတောင်သာမြို့မင်္ဂလာဦးရပ်ကွက်စာတင်ကျောင်းတက်ဆွဲထားတဲ့စစ်တပ်ကိုမြေလက် PDF 27 Revolution Force Netoji Regional Force 7 PDF တို့ပူးပေါင်းတိုက်ခိုက်ကြောင်းစစ်သား၄ဦးသေဆုံးပြီးဗိုလ်တအူးထိခိုက်ဒဏ်ရာရရှိကြောင်းသိရှိရပါတယ်။လာသူမကွေးတိုင်းတောင်တွင်းကြီးမြို့စီပင်ရုံးနဲ့ MPD ရုံးကိုဒီဇင်ဘာ23ရက်နေ့မွန်းလွဲ12နာရီမှာ MDA နဂါးတပ်ဖွဲ့နဲ့မဟာမိတ်ဗိတ်တနို PDF ကပူးပေါင်းဘုံခွဲတိုက်ခိုက်ခဲ့ကြောင်းသတင်းထုတ်ပြန်ထားပါတယ်။